တေးတန်ရှင်တစ်အောင်ရဲ့လူပြောင်အမည်နဲ့တကူတော့တေး11တစ်ထွက်ရှိလာမယ့်အကြောင်းမှာအပြည့်စုံကိုတော့ MCN သတင်းထောက်အေးမြတ်ကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။မန္တလေးမြို့သားလူငယ်တေးတန်ရှင်အောင်ရဲ့လူပြောင်တေးစီးရီအော်ရီယိုစီးရီကိုလာမယ့်ဩဂုတ်လ22ရက်နေ့မှာစတင်ဖြန့်ချိသွားတော့မှာဖြစ်ပါတယ်။ဒီတေးစီးရီဟာသူ့ရဲ့ပထမအဆုံးစီးရီလည်းဖြစ်တယ်လို့မန္တလေးမြို့နဲ့သူ့အတွက်အမှတ်တရတွေများစွာနဲ့ထွက်ရှိလာတဲ့အခွေတခွေလို့ဆိုပါတယ်။ဒီတေးစီးရီထက်ရှိခြင်းဆိုင်နေခြင်းမိတ်ဆက်ပွဲအခမ်းအနားကိုရန်ကုန်မြို့ဘူထောင်ဖျားလမ်းပေါ်မှာရှိတဲ့ Orchid Hotel မှာဩဂုတ်လ13ရက်နေ့ကပြုလုပ်ခဲ့ပါတယ်။ခွေလေးဒီလူပြောင်ဆိုတဲ့စီးရီခွေလေးက2012ကတည်းကစပြီးတော့စေကူးခဲ့တာပေါ့နော်။ဒါပေမဲ့တည်တည်ဝင်ဝင်2013မှာပြန်ပြီးတော့ဟိုသချင်းပုံစံနဲ့ပြန်ပြောင်းလာတယ်။2012ကသချင်းပုံစံနဲ့2013ကသချင်းပုံစံဟိုပတ်ဝန်းကျင်ပုံစံနဲ့မတူတော့ဘူးပေါ့နော်။အဲအဲ့ဒီမှာဒါပေမဲ့တည်တည်ဝင်ဝင်တကယ်စိုက်ဒီဇိုင်းမမလုပ်တာကြတော့2013ပြီးမှ2013-2014 လောက်မှာပေါ့နော်2014ရောက်ခံဒီလောက်မှာအခုပါမဲ့တချင်းတွေကိုလိုက်တွေ့တယ်ပေါ့နော်တွေ့ပါအဲ့တချင်းတွေကိုစပြီးတော့ကောင်းတယ်ပေါ်ဖြစ်ပါတယ်အဲ့တော့ဘယ်လိုပြောမလဲနည်းနည်းစိတ်ကူးထားတာပုံတချင်းပုံစံတစ်မျိုးဒါပေမဲ့အခုဖြစ်လာတဲ့ပုံစံတစ်မျိုးတော့ဖြစ်သွားပေါ့ဒီခွေမှာတချင်းစနစ်ပုတ်ပါဝင်มาဖြစ်ပြီးမန္တလေးမြို့ကတေးရေးဆရာတွေကသာပါဝင်ရေးဖွဲ့ပေးထားကြတာဖြစ်ပါတယ်ဒီသချင်းတွေဟာ hip hop ဂီတမျိုးစားတွေနဲ့ rap ဂီတမျိုးစားတွေအများဆုံးပါဝင်ထားတာဖြစ်ပါတယ်။ကျွန်တော်ဘဝအတွက်အမှတ်အရအဆုံးခွေလေးပါ။အဲ့တော့ဟိုနားထောင်ပြီးကြပါပါเนาะ။ဟိုကျွန်တော်တော့ထွေထွေတူတူမတောင်းဆိုရပါဘူး။အဲ့တော့နားထောင်ပြီးကြပါဦး။ဝေဖန်ပြီးကြပါဦး။အကဲဖြတ်ပြီးကြပါဦး။ကျွန်တော်ဘက်ကလည်းဒီခွေပြီးရင်နောက်ထပ်ခွေတွေကိုဆက်လက်ပြီးတော့ကြိုးစားပါအောင်မယ်ဆိုတာကိုဒီကနေ့တစင်ပြောချင်ပါတယ်။ဟုတ်ကဲ့ဆက်ပြီးတော့ပြောပြလိုက်ပါမယ်။ဒါနေလေးပတ်သက်လို့အမှတ်ရပါတီတချင်းအားလုံးကိုမန္တလေးမြို့က Dream Lover တေးဂီတာအဖွဲ့ကတီးခတ်ပေးထားတာဖြစ်ပြီးဘိုဘို Music Production ကနေတိုင်းနိုင်ငံလုံးအနေနဲ့ဖြန့်ချိပေးသွားမှာပဲဖြစ်ပါတယ်ရှင်